တောင်ကိုရီးယားနိုင်ငံမှာပြီးခဲ့တဲ့နှစ်တည်းတုန်းကပင်လယ်သမုဒ္ဒရာထဲမှာစောက်ထားတဲ့မြို့ကြီးတစ်မြို့ပေါ်လာခဲ့ပါတယ်။မြို့စောက်ထားတဲ့မြေနေရာကကုန်းမောင်မောင်ဟုတ်ပဲပင်လယ်တဲကိုတကူးတကမြို့တွေဖွပြီးစောက်လုပ်ထားတာဖြစ်ပါတယ်။ဒီမြို့ကိုအမေရိကန်ဒေါ်လာ40ဘီလီယံအကုန်ကျခံပြီးစောက်ထားတာပါ။ခင်မီနီးပညာတွေနဲ့ပြည့်နှက်နေတဲ့ဒီမြို့ကိုအနာဂတ်မြို့တော်လို့တင်စားကြပ
ဒါတာအစာအုပ်တွေနဲ့ပြည့်နေတဲ့ဒီမျိုးကအေးရမှာရှော့ပင်းမိုးစင်းနဲ့တူတဲ့လူတောင်ပြောကြပါတယ်။လမ်းဖောက်ပေါ်အနေနဲ့အခြားကနေစပြီးတော့မြို့တွေကအစာအုပ်ဒီဇိုင်းတွေအထိနာမည်ကျော်ပြည့်သူကပညာရှင်တွေကဒီဇိုင်းဖော်ထားပြီးသားလို့သိရပါတယ်။ဒီမျိုးကြီးကဘယ်လောက်တောင်ခံနာလဲ။မြို့ထဲမှာဘလို့မျိုးအစာအုပ်နေနီးပညာတွေနဲ့ပြည့်နေတဲ့အနေလဲဆိုတာကိုအတူတူပဲဆက်ကြည့်လိုက်ကြရအောင
နိုင်ငံတော်ဘတ်ဂျက်တွေသုံးပြီးတည်ကြတာများပါတယ်။အခုနောက်ပိုင်း2020နဲ့25လောက်ကစပြီးတော့မြို့သစ်တွေကိုစီးပွားဖြစ်အနေနဲ့ဆောက်လာကြပါပြီ။အစိုးရတွေတည်းမဟုတ်ဘဲပုဂ္ဂလိကကုမ္ပဏီတွေနဲ့ရင်းနှီးမြှုပ်နှံသူတွေရဲ့ကိုယ်ပိုင်အစီအစဉ်နဲ့ဆောက်လုပ်တာတွေတောင်ရှိနေပါပြီ။အခုတောင်ကိုရီးယားမှာဆောက်ထားတဲ့မြို့ကဆောင်တုံးလို့ခေါ်ပါတယ်။ဂျပန်နဲ့တရုတ်ကနေ2နာရီလေးရင်စီးရုံနဲ့ရောက်တဲ့အကွာအဝေးမှာတည်ထားတာဖြစ်ပါတယ်။ပင်လယ်ဝါထဲမှာမြေဖို့ပြီးတည်ထားတာပါ။1990ပြည့်နှစ်အလွန်အလယ်ပိုင်းလောက်ကလေးကမြေဖို့လုပ်ငန်းစခဲ့တာဖြစ်ပြီးတော့အင်ချွန်းမြို့ရဲ့တိုးချဲ့အနေနဲ့ရည်ရွယ်ခဲ့တာပါအင်ချွန်းနဲ့ကင်ဘိုနိုင်ငံတကာလေဆိပ်နှစ်ခုကြားမှာတည်ရှိတဲ့အတွက်တောင်ကိုရီးယားနဲ့တခြားနိုင်ငံတွေရဲ့ကုန်သွယ်ရေးမှာအရေးပါလာခဲ့ပါတယ်ကိုရီးယားကတခြားမြို့တွေနဲ့မတူဘဲနိုင်ငံတကာဆန်တဲ့မြို့ဖြစ်တဲ့အတွက်နေထိုင်သူတွေကအကြိုက်တွေ့ကြပါတယ်ဒီမြို့တော်ကိုဒီဇိုင်းဆွဲပေးတာကကိုရီးယားတွေမဟုတ်ဘဲအမေရိကန်နယူးယောက်အခြေစိုက်ပြည်သူ့ကပညာရှင်တွေပါမြို့ကြီးတစ်ခုလုံးရဲ့ဒီဇိုင်းအတွက်ဗီတုကာပညာရှင်60ကျော်က8နှစ်အချိန်ယူရေးဆွဲခဲ့ကြပါတယ်။အင်ဂျင်နီယာရီဗီတုကာတွေအပြင်ပညာရှင်စုစုပေါင်း100လောက်အတူစူးစမ်းခဲ့တယ်လို့ဆိုပါတယ်။ဒီမြို့ကြီးကိုစီမံကိန်းချတော့ကဆိုရင်နာမည်ကြီးမြို့တွေဖြစ်တဲ့ Paris, London, New York နဲ့ Vincent လိုမြို့ကြီးတွေကနမူနာတွေကိုစံယူပြီးဒီဇိုင်းရေးဆွဲခဲ့တယ်လို့သိရပါတယ်။အစာအုပ်ပုံစံပန်းချံလိုမြေကွက်လက်လိုင်းအနေထားနဲ့မီးတွင်းလျှက်စစ်သွေတမ်းမှုကအစစနစ်တကျရေးဆွဲခဲ့ကြပါတယ်။ဒီမျိုးကရက်ွက်တစ်ခုတိုင်းကအစာစတိုးဆိုင်အစာအုပ်အနှိမ်မိုးမြော်အစာအုပ်ပန်းချံနဲ့ကြောင်တွေသူ့နေရာနဲ့သူရှိနေအောင်အကွက်ချပေးထားပါတယ်။တခြားမျိုးတွေလိုအစာအုပ်တွေနဲ့ပြည့်စုံမနေပဲလူတွေအားကစားနဲ့ကိုယ်လက်လှုပ်ရှားလို့လမ်းလျှောက်နိုင်မဲ့နေရာတွေနဲ့ကလေးတွေစော့ကစားနိုင်မဲ့နေရာလွတ်တွေအများကြီးခြံပေးထားပါတယ်။ဒါအပြင်တင်နေရာနဲ့တင်နေရာကိုလမ်းလျှောက်ပြီးသွားနိုင်အောင်လည်းဒီမျိုးမှာလမ်းတွေကိုလှုပ်ထားပေးပါသေးတယ်။အာရှကတခြားမျိုးတွေနဲ့ရှင်ရင်ဝန်ကျက်မနေပဲအပင်တွေနဲ့စိမ့်လန်းနေအောင်လှုပ်ထားတာကဒီမျိုးရဲ့အသက်ကျက်လို့သိရပါတယ်။တခြားကိုရီးယားမျိုးတွေလိုမဟုတ်ဘဲကားအသုံးပြုမှုကိုလျှော့ချပြီးလမ်းလျှောက်သွားတာနဲ့အများသုံးပို့ဆောင်ရေးကိုအသုံးပြုတာမျိုးကိုဒီမျိုးမှာအားပေးထားပါတယ်။လူတွေလမ်းလျှောက်ချင်လာအောင်လည်းမျိုးဒီဇိုင်းကိုရေးဆွဲထားတယ်လို့သိရပါတယ်။မျိုးရဲ့40ရာခိုင်နှုန်းကိုစောက်လုပ်ပြီးစီးသေးပေမယ့်မျိုးကနေထိုင်သူတွေနဲ့အစီကားနေပါပြီ။ပြည်သူကဒီဇိုင်းအပြင်ဒီပညာတွေကလည်းဒီမျိုးကိုကွဲထွက်နေစေပါတယ်။သူကကမ္ဘာပေါ်မှာပထမဆုံးစမတ်စီးတီးလို့သိရပါတယ်။မျိုးရဲ့အနေနဲ့အနှက်လမ်းတွေမှာလည်း CCTV တွေကိုတက်ဆင်ထားပါတယ်။ပြီးတော့မျိုးတွေကိုချွတ်လိုက်ရင်ဓာတ်တိုင်တွေကိုဓာတ်ကြိုးတွေဟိုတွဲလောင်းဒီတွဲလောင်းဖြစ်နေတာမျိုးလုံးဝမြင်ရမှာမဟုတ်ပါဘူးဓာတ်ကြိုးတွေအားလုံးကမြောက်ထဲမှာစနစ်တကျသွေတန်းချလို့ပါတမျိုးလုံးမှာရှိတဲ့ဘတ်စကာမှတ်တိုင်တွေကအစနိပညာတွေတုံးထားပြီးဘတ်စကာနဲ့ဆိုင်တဲ့တရင်အချက်လက်တွေအားလုံးကိုအချိန်နဲ့တပြေးညီထောက်ပံ့ပေးထားပါတယ်ဒီနိပညာတွေအတွက်ဒေါ်လာ48မီလီယံတည်တံ့သုံးဆွဲထားတယ်လို့သိရပါတယ်ရေနဲ့ဆွေးမြေ့ပစ္စည်းတွေစနစ်တွေကလည်းစနစ်တကျဒီဇိုင်းဆွဲထားပါသေးတယ်အခုမြင်နေရတာကတော့တမျိုးလုံးရဲ့လက်ပတ်ပုံကိုထိမ့်ချုပ်ပေးထားတဲ့ထိမ့်ချုပ်ခန်းကြီးပဲဖြစ်ပါတယ်။မြို့အနှံတက်ဆင်ထားတဲ့ကင်မရာနဲ့အာယုံခံကိရိယာ9000ကျော်ကိုလည်းဒီထိမ့်ချုပ်ခန်းထဲမှာစောင့်ကြည့်နေကြတာပါ။လမ်းတွေမှာတက်ဆင်ထားတဲ့အာယုံခံကိရိယာမျိုးစုံကသွာလာနေတဲ့ယင်အရေအတွက်နဲ့ယင်ကြောအနေအထားကိုထောက်လန်းပေါ်ပါတယ်။ဒီစနစ်ကြောင့်ပဲယင်ကြောထိမ့်သိမ်းရေးမီးပွိုင်တွေနဲ့မတော်တဆမှုတွေကိုအချိန်နဲ့တပြေးညီတုံ့ပြန်နိုင်အောင်ကူညီပေးနိုင်ပါတယ်။ဒါပေမဲ့ဒီနည်းပညာပစ္စည်းတွေကိုထိန်းသိမ်းရတဲ့ဈေးကတော့အမြဲတမ်းအစစ်အမြစ်နေဖို့လိုအပ်တဲ့အတွက်အများကြီးကုန်တယ်လို့သိရပါတယ်။ Sonton မြို့သစ်စီမံကိန်းကြောင့် Philippines, Vietnam, Peru, တရုတ်နဲ့ China တို့ကတောင်း Smart City တွေစောက်လုပ်ရမှာကူညီပေးဖို့ကမ်းလှမ်းခံထားရတယ်လို့သိရပါတယ်။ဒီအကြောင်းကိုဆက်မပြောခင်ပရိသတ်ကြီးကဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ကျွန်တော်တို့ Tuk Entertainment ကို Like and Follow လေးလုပ်ထားပြီးဖို့ဖိတ်ခေါ်ပါတယ်ရှင်။BNN ကိုအစအဦးစားလို့ရေးပိုင်းနဲ့ကူညီပေးပြီး Philippines ကိုတော့ရင်လန်းချောင်းနဲ့ပတ်သက်ပြီးကူညီပေးနေတယ်လို့သိရပါတယ်။ဒါတွေအားလုံးလို့ထိုင်ုံနဲ့အမျိုးသစ်တွေစီးပွားရေးလူမှုရေးအရာအောင်မြင်လာနိုင်မလားဆိုတာကတော့မသိကြပါဘူး။တခါတည်းကမှဒီမျိုးသစ်ကြီးတွေကအရန်ကိုခင်မိလွန်ပြီးဒေသခံတွေရဲ့လိုအပ်ချက်နဲ့မကန့်ညီတဲ့အတွက်အဆောက်အဦကြီးဆောက်ပြီးမှနေသူမရှိတဲ့တစ်စိမျိုးကြီးလိုဖြစ်ကုန်တာတွေလည်းခဏခဏပါပဲ။
Mute Jiriga, Yini Mun and Dre Joy, Yue Saltare Joy, Dita Kaniga, Nitimo Matanina Mule, Shinni Jabari, Timu Jirima, Tamulong and Nasaya Kainone, Tesaya Kaino Mobe, Lunitimo Shinni Bari, A Kaniga Yang Yabimi, Nidu Machip Shinni Ramuva, Diomazo in Dilumu, the Cantana Saubigama, Nidu Machine and Mute Jiri Miaji Shinni Bari, Dabime Sonton Maro, the same Musure, Train of Woman Life, Quat Twenty Bari, Your Mantar Louie Dongting Ye, Tausaya Kaino, Timuma, Nitini Jababi. Korea Radio Hobe and Agagani Layout Nitang 3 down Shinny Babi. Daja Omnian Mutit Siman Gang of Yolo Yabari. Timu Design of Yubi, Yoga, Mission Lake Sore Didama, Song Donald Mutit Saupopian Seni Jabari. Master Blanter and Nanikwe attain you Kerelu Diabari. Song Dongaro, Master Blanter Linne attain you Kerelu Diabari. Dabime Jonjan Durigaro, Dio Mutica, Dong Korea Song Donald Omnia Mamlasura than the Ashini Jabari. Palulesro, Mutamu Diniama, Nanga, Nia Anita, Ditaka and Sinine, Piama Sato Yidigo, Miaji Tiara Jampiabari. Tajang the Tanangama Amyanesurai, Ponsan to the Tete Guyu Biro, Kunangama Pian Sautaga, Amyanamu Nere Lutonta Jarapiabari, Biro Diomaga, Mutti Dibi, Lumini Webjetayalu, the same Muziri Lupjetayare Taraka Rigale, Shima Miaji Shibari. Tabime, Sondongo Ajabi, Lysa Medio Mutti, Amyamala Sura Garo Sala Biro Sanji Jayama Webjabare. Breathe the Giroyo, Son Dongye, Ponsan to Songme, Dil Mutiji Amyanai Melu Chemala. Breathe the G and Yango Koma Mamia will be the Abu Pico Bari. Video Ligo Songi Gibi Jalule, Jizumia Gitamare.